မင်္ဂလာပါရှင်ဖေဗရူလာ26ရက်နေ့မနေ့ပိုင်းအတွက်ရရှိထားတဲ့မလို့ဝတာအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျမကတော့လုံမောင်ပါရှင်ပြပုထားတဲ့ဂျိုတိန်မာဆိုရင်တော့ဘင်္ဂလားပင်လယ်ဩအလဲပိုင်းမှာကတော့တိန်အင်းငယ်ဖြစ်ထွန်းနေပြီးတော့ကပ်ပလီပင်လယ်ပင်နဲ့အကြံဘင်္ဂလားပင်လယ်ဩတို့မှာဆိုရင်တော့တိန်အသင့်တင့်ဖြစ်ထွန်းနေပါရှင့်မြန်မာနိုင်ငံမှာကတော့မြောက်ပိုင်းဒေသတွေမှာတိန်အသင့်တင့်ကနေတိန်ထူထပ်နေပါတယ်ဂျန်နဲ့ဒေသတွေမှာကတော့တိန်အင်းငယ်ကနေတိန်အသင့်တင့်ဖြစ်ထွန်းနေပါရှင့် ဒီဒိုင်နိုချိနေခပ်မှန်ချက်ကတော့ရခိုင်ကရံမြို့ वा ကြုံမော်ကရံမွန်တနေလိုက်ကရံတွေမှာတနအာီကို၈မိုင်းကနေ၁၂မိုင်းလုံးလိတဲ့ခတ်နိုင်ပါရဲ့ရှင်ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်အားရှိထားတဲ့မြို့ကြီးရဲ့မူလဝတအချိနေခပ်မှန်ချက်တွေကိုတင်ဆက်ပေးပါမယ်စစ်တွေမကွေပသိမ်ပကိုးရန်ကုန်မော်လမြိုင်ပအန်းနဲ့ဒဝေစတဲ့ဒီမြို့ကြီးတွေအားလုံးလူများကတော့ဒီကနေ့မနက်ပိုင်းမှာဆိုရင်နေသားဖို့လားလာရရှိနိုင်တယ်လို့ခမှန်ရရှိထားပါရဲ့ရှင် ဆလာပြီးတော့ဂျန်တဲ့မျိုးကြီးတွေအတွက်ခတ်မှန်းချက်အနေနဲ့ဆိုရင်တော့မန္တလေးမှာကတော့တိတ်အသိတေဖြစ်ဖို့အလားလာရှိနေပါတယ်။ဟာခါ၊မုံရွာ၊မြကြည့်နာနဲ့လားရှိုးစတဲ့ဒီမျိုးကြီးတွေမှာကတော့နေရာကွက်ကြားမိုးတချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရရှင်။တောင်ကြီး၊ဟဲဟို၊ကျိုင်းတုံနဲ့လိုက်ကောစတဲ့ဒီမျိုးကြီးတွေမှာကတော့နေသားနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။ ဆလပ်ပြ um ီ um းတော့မွေးကြိမ်အခြေအနေခတ်မှန်းချက်အနည်းနဲ့ဆိုတော့ကချင်ပြင်းနဲ့တဲ့ဇိုင်းနဲ့အထက်ပိုင်းချင်းပြင်းနဲ့တို့မှဆိုရင်တော့ 20mm ဝန်းကျင်လောက်ရွာတော့နိုင်ပြီးတော့စမ်းတဲ့ဒေတာတွေမှဆိုတော့ 20mm အောက်သာရှိနိုင်တယ်လို့ကမန့်ထားပါရရှင့်။ညဘူးကြိမ်အခြေအနေခတ်မှန်းချက်ကတော့ကချင်ပြင်းနဲ့ဇိုင်းနဲ့အထက်ပိုင်းချင်းပြင်းနဲ့ရခိုင်ပြင်းနဲ့ရှမ်းပြင်းနဲ့ကြားပြင်းနဲ့တို့မှဆိုရင်တော့ 30°C နဲ့ 55°C နဲ့စမ်းတဲ့ဒေတာတွေမှ 16°C ကနေ 20°C ဝန်းကျင်လောက်ရှိနေပါတယ်ရှင့်။ မမပြည်နေတဲ့အခြေအနေခက်မှန်းချက်အနေနဲ့ရတော့မမကင်မရာနဲ့ကမ်းလွန်ပြနယ်ပြည်နေမှာလှိုင်းနေငယ်တာရှိနိုင်ပြီးတော့လှိုင်းမြင့်ပေးရတော့တပေးကနေသုံးပေလောက်သာမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရှင်။မလေးမြို့နယ်ဤတွဲအတွက်အားရစားခန့်မှန်းချက်အနေနဲ့ရ၈နှစ်ရက်မှာတိမ်အသင့်တင့်ပြတော့နိုင်ပြီးတော့၈နှစ်ရက်ဒီမှာဆိုရင်တော့နေတာနိုင်တယ်လို့ခန့်မှန်းရရှိထားပါရှင်။ကျောင်းမြို့နယ်ဤတွဲအတွက်အားရစားခန့်မှန်းချက်အနေနဲ့ရ၂၈ရက်နေ့နဲ့၁ရက်နေ့မှာတိမ်အသင့်တင့်ပြတော့နိုင်ပြီးတော့၈ရက်နေ့ဒီမှာတော့နေတာဖို့အလားလာရရှိနိုင်တယ်လို့ခန့်မှန်းထားပါရှင်။ နေပြောနေဒီတွဲတွဲငါရစာခတ်မှန်းချက်အနေနဲ့ကတော့မနှက်ဖြတ်မှနေရာွက်ကြမိုးထချုံရွာသွန်းနိုင်ပြီးတော့တဲ့ရက်ဒီမှာဆောတော့နေသားနိုင်တယ်လို့ခတ်မှန်းရရှိထားပါရရှာအခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတစ်ချို့ရဲ့မိုးလိုအပ်တာအချိန်နေခတ်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်